မင်္ဂလာပါရှင်တစ်တုံညာနှစ်ခုဆစ်စေးရေးရပ်ပေါင်း40ကျော်လာတဲ့အချိန်မှာမြို့ကိုမြို့နဲ့ရာနဲ့ချီတဲ့စခန်းတွေကိုတော်လည်းရဲ့တပ်ဖွဲ့တွေကတိမ့်ပိုက်ထားနိုင်လိုက်ပါတယ်တိုက်ပွဲတွေပြင်းထန်နေတဲ့ကီယင်နီပီလွယ်ကော်မြို့မှာရှိတဲ့ခရစ်တုဘုရင်ကက်တရစ်ခရိယန်ဘုရားကျောင်းဝင်ထဲကိုစစ်ကောင်စီတပ်သားတွေကဝင်ရောက်တပ်ဆွဲထားလိုက်ပါတယ်အင်းနီချင်းနိုင်ငံတွေရဲ့တဘောထားတွေဟာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရဲ့ပြည်တွင်းအခြေအနေပေါ်အများကြီးသိရောက်မှုရှိနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမရဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်တုံးဖွဲ့ကစတင်ခဲ့တဲ့တစ်တုံညာနှစ်ခုစစ်စင်ရေးရပ်ပေါင်း40ကျော်လာတဲ့အချိန်မှာမြို့ကိုမြို့နဲ့ရာနဲ့ချီတဲ့စခန်းတွေကိုတော်လည်းတပ်ဖွဲ့တွေကတိမ့်ပိုက်ထားနိုင်လိုက်ပါတယ်။ပြီးခဲ့တဲ့တပတ်အတွင်းမှာတော့ကိုကန်ဒေတာလောက်ကိုင်းမှာအရေးပါတဲ့လေးမျက်နှာစီဒီစခန်းကုန်းကိုကိုကန်တပ်မတော် MNDA ကတိမ့်ပိုက်နိုင်လိုက်ပြီးရခိုင်စစ်မျက်နှာမှာတော့ရခိုင်တပ်တော် AA ကကလတန်မြက်အနီးမှာရှိတဲ့ Drone Eye View ဟာကုန်းကိုတိမ့်ပိုက်လိုက်နိုင်တယ်လို့ကြေညာပါတယ်။ကိုကန်တက်မတော် MNDA ကတော့လောက်ကိုက်ကိုစုံမို့ထားတဲ့ဘူဟာကုန်းကိုတိမ့်ပိုက်လိုက်နိုင်တာကြောင့်လောက်ကိုက်ကိုဝင်မဲဆိုဝင်လို့ရပြီလို့လည်းကြေညာချက်မှာဖော်ပြထားပါတယ်။ရှမ်းပြည်မြောက်ပိုင်းမှာညီနောင်မဟာမိတ်တုံးဖွဲ့ကစတင်လိုက်တဲ့စစ်စင်ရေးဟာနိုင်ငံအနှံ့ပြန့်နှံ့သွားပြီးကီနီတော်လန်ရေးတပ်ဖွဲ့တွေက7-7စစ်စင်ရေးဆိုပြီးကီနီဒေသမှာထိုးစစ်ကြီးလုပ်ခဲ့ပါတယ်။လွယ်ကော်မျိုးရဲ့80ရာခိုင်နှုန်းကိုစိုးမိုးထားနိုင်ပြီလို့ကီနီအမျိုးသားများကကွယ်ရေးတပ် KNDF ကထုတ်ပြန်ထားပါတယ်။ကီနီနဲ့ရှမ်းပြည်နယ်နယ်ဆက်မူပြဲမျိုးကိုလည်းထိန်းချုပ်ထားနိုင်ပြီလို့ပြောပါတယ်။ကရင်ဒေသမှာတော့ကရင်အမျိုးသားလူမျိုးရေးတပ်မတော် KNU နဲ့ဘူပေါင်းတပ်ဖွဲ့တွေကဘကိုးတိုင်းအတွင်းမှာရှိတဲ့မုံမျိုးကိုသိမ်းပိုက်နိုင်ခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းစကိုင်းတိုင်းချင်းပြည်နယ်ကီနီပြည်နယ်တနင်္သာရီတိုင်းကချင်ပြည်နယ်နဲ့ပဲခူးတိုင်းတွေအတွင်းမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့ KNP လွယ်ကော်မြို့မှာရှိတဲ့ခရစ်တုဘုရင်ကက်တရစ်ခရိယန်ဘုရားကျောင်းဝင်ထဲကိုစစ်ကောင်စီတပ်သားတွေကဝင်ရောက်တပ်ဆွဲထားတယ်လို့လွယ်ကော်ကက်တရစ်သာသနာပိုင်ဆရာတော်ဆဲဆိုဘရှူကပြောပါတယ်။အဲ့ဒီဘုရားကျောင်းဝင်ထဲကိုစစ်ကောင်စီတပ်သားတွေကနိုဝင်ဘာလ28ရက်နေ့မှာအင်အား50လောက်နဲ့အတင်းအဓမ္မဝင်ရောက်တပ်ဆွဲခဲ့တယ်လို့စီအာရောဆဲဆူဘရှွေကထုတ်ပြန်ပြောဆိုထားပါတယ်။စစ်ကောင်စီတပ်ကလွယ်ကော်မျိုးရှိခရစ်တုဘုရင်ဘုရားကျောင်းဝင်ထဲမှာတပ်ဆွဲဖို့အတွက်3ချိန်တန်တိုင်းဝင်ရောက်လာပြီးနောက်ဆုံးအချိန်မှာတော့လုံးဝပြန်မထွက်တော့ပဲတပ်ဆွဲနေလိုက်တယ်လို့ဆိုပါတယ်။အခုလိုမျိုးဖျားချောင်းဝင်ထဲမှာစစ်တားတွေကသက်ဆွဲထားတာနဲ့ပတ်သက်ပြီးစီအရုံနဲ့ဘုံတော်ကြီးတွေကတာတနာဝင်ဖြစ်တဲ့အတွက်သက်ဆွဲနေတိုင်းတာမျိုးမလုပ်ကြဖို့ဖျားချောင်းဝင်ထဲကထွက်သွားပေးဖို့တောင်းပန်ဖြောင်းဖြခဲ့ပေမဲ့လည်းအတင်းအဓမ္မဝင်ရောက်သက်ဆွဲလိုက်ကြတာဖြစ်တယ်လို့ပြောပါတယ်။ဒီလိုဝင်ပြီးသက်မဆွဲခင်ရှေ့ရက်ဖြစ်တဲ့နိုဝင်ဘာလ26ရက်နေ့တုန်းကလည်းဖျားချောင်းဘက်ကလက်နက်ကြီးတွေနဲ့အစမပြတ်ပြစ်ခတ်တာကြောင့်ဖျားเจ้าဆောင်ရဲ့တဆောင်ထိမှန်ပျက်စီးခဲ့ရတယ်လို့သိရပါတယ်။ဒါအပြင်ဆီယာရွန်နဲ့ဘုံတော်ကြီးတွေစစ်စတာတွေအပြင်ဈေးကူတောက်မှုခံယူနေကြတဲ့ပြည်သူတွေစုစုပေါင်း82ယောက်ကလည်းအဲ့ဒီဖျားเจ้าထဲဆက်နေဖို့လုံခြုံမှုမရှိတော့တာကြောင့်ဘေးလွတ်နိုင်မဲ့တခြားနေရာတွေကိုသိမ်းရှောင်နေကြရပါတယ်။7-7စစ်စင်ရေးစတင်ခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကစပြီးမြို့နေပြည်သူတွေစုစုပေါင်း1300လောက်အဲ့ဒီဖျားเจ้าဝင်ထဲလာရောက်ခိုးလုံခဲ့ကြပေမဲ့တိုက်ပွဲတွေပြင်းထန်လာတဲ့နောက်ပိုင်းမှာတော့အာလုံးဘေးလို့ရာကိုအတီးတီးပြောင်းရွှေ့သွားကြတာဖြစ်ပါတယ်။တစ်တုံညာနှစ်ခုစစ်စင်ရေးကနေစတင်လိုက်တဲ့စစ်စင်ရေးတွေကြောင့်အဖက်ဖက်မှာရှုံးနိမ့်လာနေတဲ့စစ်ကောင်စီဟာလူမျိုးရေးကိုအခြေခံပြီးတရုတ်မြန်မာအမုန်းမီးပွားအောင်မိုင်းတိုက်လှုပ်ဆောင်လာနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမရဒူဝါလက်ရှိလာကပြောလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့39မြင်းဆောင်2023အစိုးရအဖွဲ့အစည်းအဝေးမှာယာယီတမရဒူဝါလက်ရှိလာကထည့်တွင်ပြောကြားခဲ့တာဖြစ်ပါတယ်။စစ်ကောင်စီဟာလူမျိုးရေးကိုအခြေခံပြီးတစ်ဖက်နဲ့တစ်ဖက်မုန်တီးမှုတွေပြိပခါတွေဖြစ်အောင်တွေးထုံလှုပ်ဆောင်နေတယ်လို့ဘာသာရေးကိုအခြေခံပြီးတွေးထုံလှုပ်ဆောင်မှုတွေကိုလည်းလှုပ်ဆောင်ခဲ့တယ်လို့ NUG ယာယီသမ္မတဒူဝါလက်ရှိလာကပြောပါတယ်။
ဒါအပြင်တရုတ်နဲ့မြန်မာလူမျိုးကိုအခြေခံပြီးမိုင်းတိုက်လှုပ်ဆောင်နေတဲ့စစ်ကောင်စီရဲ့လုပ်ရက်တွေကိုတော်လှန်ရေးအင်အားစုတွေနဲ့ဗီဒီယိုတွေတတိရှိချဖို့ကိုလည်း NUG ယာယီသမ္မတကသူ့ရဲ့မိန့်ခွန်းထဲမှာတတိပေးထားပါတယ်။ညီတော်မဟာမိတ်တုံးဖွဲ့ဖြစ်တဲ့ကိုကန့်တက်မတော် MNDA ရခိုင်တက်တော် AA တအောင်တက် TNL တို့ကအော်တိုဘားလကုန်ပိုင်းမှာစတင်လိုက်တဲ့တတညာနှစ်ခုစစ်စင်ရေးမှာစစ်ကောင်စီဟာသူတို့ရဲ့တပ်စခန်းတွေနဲ့သူတို့ထိန်းချုပ်ထားတဲ့မြို့တွေကိုလက်လွတ်ဆုံးရှုံးခဲ့ရပါတယ်။စစ်စခန်းတွေနဲ့မြို့တွေကိုဆုံးရှုံးလိုက်ရတဲ့နောက်မှာတော့စစ်ကောင်စီဟာတရုတ်မြန်မာနယ်စပ်ကတော်လရင်အင်အားစုတွေပေါ်ဆောင်နေတဲ့တိုက်ပွဲတွေရဲ့နောက်ွယ်မှာတရုတ်အစိုးရပါဝင်ပတ်သက်မှုတွေရှိတယ်ဆိုပြီးစစ်ကောင်စီဝါဒဖြန့်လော်ဘီတွေကတရုတ်နဲ့မြန်မာတွေအကြားမုန်းတီးမှုတွေပရိပခတွေဖြစ်အောင်ကြေကြေပြန့်ပြန့်ပြောဆိုလှုံ့ဆော်လာခဲ့ကြပါတယ်။ထိုင်းကင်းဒီနယ်စပ်မှာရှိနေကြတဲ့ဒေါ်နူကူစစ်ဘေးရှောင်တွေအတွက်နေရာအတိတကျမရရှိသေးတာကြောင့်အခက်အခဲအမျိုးမျိုးနဲ့ရင်ဆိုင်နေရတယ်လို့ပြောပါတယ်။လက်ရှိသူတို့တွေရဲ့အခြေအနေကဘယ်လိုရှိနေသလဲ။ဘာတွေခက်ခဲနေကြတာလဲ။ဒေါ်နိုကူစစ်ပေးရှောင်တွေကိုကူညီပေးနေသူတွေကဘာတွေပြောဆိုထားသလဲဆိုတာကိုပီတာကတင်ဆက်ပေးထားပါဗျာ။ထိုင်းကရီနီနဲ့ဆက်ကရီနီဘက်ချန်ဒေါ်နိုကူစစ်ရှောင်စခန်းကနေထိုင်းဘက်ချန်ကိုထွက်ပြေးလာကြတဲ့ကရီနီစစ်ရှောင်တွေဟာနေစရာနေရာအတိတကျမရှိသေးလို့နေရာအခက်အခဲဖြစ်နေကြပါဗျာ။ထိုင်းဘက်ကန်ကိုရောက်နေကြတဲ့စစ်ပေးရှောင်တွေကြုံတွေ့နေရတဲ့နေရာထိုင်ခင်းအခက်အခဲနဲ့ပတ်သက်ပြီးစစ်ပေးရှောင်တွေကိုကူညီပေးသူတယောက်ကခုလိုပြောပါတယ်ဒေါ်နကူယွာပြည်နားမှာပေါ့ထိုင်းနယ်တဲ့ဖက်မှာသူတို့ဟိုကတဆောက်ရရှိတယ်ဘောနော AA ခဏတဆောက်ထားရှိတယ်ဒါမဲ့တခါတွေကတွေ့တော့တခါတွေခုပြဖြုတ်ခိုက်ထားတယ်လောကခွင့်ပြုဘောနော်နေမဆိုရင်ညောက်ပြအောင်မနေလို့ရတယ်မဟုတ်ဒေါ်နကူမှနေအဲ့လိုမျိုးတော့ရှိတယ်ချင်းနေထိုင်းနိုင်ငံဘက်ချမ်းကိုထပ်ပြေးခိုလုံနေကြရတဲ့ဒေါ်နကူစစ်ဘေးရှောင်တွေကိုထိုင်းအာဏာပိုင်တွေကတတ်မှတ်ပေးထားတဲ့နေရာကလွဲပြီးတခြားနေရာတွေမှာနေထိုင်ခွင့်မပြုဘူးလို့အဲ့ဒီစစ်ရှောင်တွေကိုကူညီပေးနေသူကပြောပါတယ်။ဒီရဲ့ policy ရတော့အများဆုံးနလနေခွင့်ရှိတယ်ဒါပေမဲ့ညေပြတဲ့အဲ့လိုပဲအဲကိုဒေါ်နကူယွာမှာချင်းနေပြည်ပြီဆိုလို့ရှိရင်ပြန်အောင်တော့ဒါပေမဲ့ချင်းနေဆိုတဲ့ဆိတ်ဆိုလို့ရှိရင်လက်ခံထားပေးတယ်ညော့ပြီးအောက်ပဲပေါ့နော်ညော့ပြီးအောက်ကနေတခြားနေရာတော်လို့များထိုင်းအာဏာပိုင်တွေရာယီစီစဉ်ပေးထားတဲ့နေရာမှာ3လလောက်နေထိုင်ခဲ့ပြီးခုလက်ရှိကျန်းမာရေးထောက်ခံစာနဲ့အမတ်တစ်ဂရနီဒုက္ခတဲ့စခန်းမှာခေတ္တသွားရောက်နေထိုင်တဲ့ဒေါ်နိုကူစစ်ရှောင်စခန်းကစစ်ဘေးရှောင်အမျိုးသမီးတယောက်နဲ့စစ်ဘေးရှောင်တွေရဲ့လက်ရှိကြုံနေရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးအခုလိုပြောပါရစေ။ကျေးဇူးပါတယ်။အဲ့ဒီပြောတော့ဘာမှမကူမနေဘူးလေ။လာတဟာရတင်လာပြေတော့ညိုဒီမမနေနဲ့နေလို့ဒီမှာဆက်ဝေးမနေချေလက်ဒီမှာပြရှင်းလာနေတယ်ဒီပြန်ဘလလို့ဆက်ဒီမှာခဏလေးပြန်လာနေခိုင်းတယ်လေဟိုညပြအောင်မှာဝဒေါ်နိုကူစစ်ရှောက်ပြည်သူတွေကသူတို့ရဲ့စခန်းနေရာနဲ့ဤတဲ့နေရာမှာနေချင်းကြပြီမဲ့လက်ရှိထိုင်းအာဏာပိုင်တွေနေထိုင်ခွင့်ပေးထားတဲ့ညောင်ပင်အောက်ဆိုတဲ့နေရာကဝေးလွန်းတာကြောင့်အဆင်မပြေဘူးလို့ဆိုကြပါတယ်။အဲ့လိုဝေးတဲ့နေရာမှာတွားနေရင်စခန်းထဲကပစ္စည်းတွေအခိုးအခံရပြီးကြောက်ဆုံးကုန်မှာကိုယ်လည်းစိုးရိမ်တယ်လို့ဆိုကြပါတယ်။စစ်ရှောင်တွေကလက်ရှိမှာတော့ဒေါ်နိုကူစစ်ရှောင်စခန်းနဲ့နေတဲ့ထိုင်းဖက်ချမ်းကနေရာတစ်ခုမှာတဲထိုးပြီးနေကြတာဖြစ်ပါတယ်။ဒေါ်နိုကူစစ်ရှောင်တွေဟာလက်ရှိမှာနေရာထိုင်ခင်းအခက်အခဲအပြင်စာနာရိတ်ခါထောက်ပံ့မှုတွေနည်းလာလို့ရိတ်ခါပြက်လက်လာတဲ့အခက်အခဲလည်းရှိနေပါတယ်။2028ခုနှစ်စစ်အာဏာသိမ်းပြီးနောက်ဂရီနီပြည်အတွင်းကတိုက်ပွဲတွေကြောင့်တပီးနယ်လုံကပြည်သူတွေဘေးလွတ်နိုင်မဲ့နေရာတွေကိုထွက်ပြေးကြရချိန်ထိုင်းဂရီနီနယ်စပ်ကိုတော့လူဦးရေအယောက်9000လောက်ရောက်ရှိလာပါတယ်။သူတို့တွေဟာထိုင်းနယ်စပ်ဂရီနီဘက်ချန်ဒေါ်နိုကူမှာတဲတွေထိုးပြီးနေထိုင်ခဲ့ကြတာပါ။အဲ့လိုနေကြတဲ့ပြည်သူတွေကိုစစ်ကောက်စီတပ်ကလေကြောင်းဖြင့်လက်နက်ကြီးတွေနဲ့အချင်းချင်းပစ်ခတ်ခဲ့ရနောက်ဆုံးမှာတော့နယ်စပ်ဂရီနီဘက်ချန်ကနေထိုင်းဘက်ချန်ထဲထပ်မံထွက်ပြေးလာကြရတာပါ။လောလောဆယ်လူဦးရေ800လောက်ကထိုင်းအာဏာပိုင်တွေကတတ်မှတ်ပေးထားတဲ့ထိုင်းဘက်ချမ်းရှိအမတ်တက်ဂရီနီဒုက္ခတဲ့စခန်းနာကညောင်ပေအောက်ဆိုတဲ့နေရာမှာနေနေကြရပါတယ်။အင်းဒီချင်းနိုင်ငံတွေရဲ့တဘောထားတွေဟာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရဲ့ပြည်တွင်းအခြေအနေပေါ်အများကြီးတယောက်မှုရှိနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမရဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။တည်တဲ့အပြည့်စုံကိုတော့နူးနူးကတင်ဆက်ပေးထားပါတယ်။မြန်မာနိုင်ငံရဲ့အစိုးရ NUG ရဲ့ဒီဇင်ဘာလ9ရက်နေ့ကပြုလုပ်တဲ့38မြင်းဆောင်2023အစိုးရအဖွဲ့အစည်းအဝေးမိန့်ခွန်းမှာ NUG ရဲ့သမ္မတဒူဝါလီရှိလာကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံဟာတရုတ်အိန္ဒိယနဲ့ထိုင်းနိုင်ငံတို့ရဲ့ပထဝီဆုံချက်နေရာမှာရှိပါတယ်။ပြည်သူကစစ်ရဲတဲ့နိုင်ငံကြီးရဲ့ဖြစ်ပေါ်တုတ်တမတ်တွေဟာနေမြေချင်းထိစပ်နေတဲ့အိန္ဒိယချင်းနိုင်ငံတွေနဲ့
แต่ยังปัจจัยในใจอยากจะพิจารณาเดี๋ยวปัจจัยที่สันนิษฐานในเปกันได้เนี่ยมีสิ่งในเรื่องราวเลยจะน่ารู้สึกว่าเป็นวันเดียวอารมณ์ที่สิ่งนั้นมีพิจารณาแต่จังเดี๋ยวด้วยในการที่พิจารณาเดี๋ยวอินเดียไทยในการในบังกลาเทศในการดูอาจารย์ตั้งแต่มันเสด็จมุ่งดีกว่าเล่นในท่าจับบุรุษเดือดรู้เปลี่ยนไปเลย အဲ့ဒီလိုတရားမှုရှင်နေတဲ့အတွက်ပထဝီအနေထားအရနေနမိချင်းသစ္စာနေတဲ့အင်းကြီးချင်းနိုင်ငံတွေရဲ့သဘောထားနဲ့ပြုံမှုဆောင်ရွက်ချက်တွေကိုဆန်းစစ်လေ့လာပြီးလူဦးတော်လမ်းရဲ့အကျွတ်အထောက်အပံ့ကောင်းဖြစ်အောင်ကြိုးစားလုပ်ဆောင်နိုင်ဖို့လိုအပ်တယ်လို့အမျိုးသားညွရဲ့အဆိုအရအန်ယူဂျီရဲ့တမတာကဆိုပါတယ်အခုလိုပြောဆိုမှုဟာတရုတ်နဲ့စမအခြေစိုက်တဲ့မြောက်ပိုင်းညီနောင်မဟာမိတ်တုံး
စီရဲ့တပ်ခန်းတွေနဲ့မြို့တွေတင်းယူမှုတွေလုပ်ပြီးတဲ့နောက်မှာထွက်ပေါ်လာတာပါ။ကြားပြင်လက်ရှိနေဦးတော်လန်ရဲ့ကာလအတွင်းနိုင်ငံရေးစီးရဲတာမကတခြားကန္တာတွေမှာပါဝင်ပတ်သက်နေတဲ့နိုင်ငံကြီးတွေရဲ့အခြေအနေတွေကိုနားလည်သဘောပေါက်မှတာထိရောက်စွာလှုပ်ဆောင်တာမှာဖြစ်တယ်လို့ NUG ရဲ့ဇာမတ်ဒူဝါလီရှိလာကအခုလိုဆက်ပြောပါတယ်။အခုဆိုရင်ကျွန်တော်တို့နိုင်ငံကိုစစ်ရေးအရနိုင်ငံရေးအရစစ်ပွားရေးအရပါဝင်ပတ်သက်လာတဲ့နိုင်ငံကြီးတွေရဲ့အနေထားကိုလည်းလက်ချေမပြတ်တေချာဂရုစိုက်ရှိရှိလဲလာဖို့လိုအပ်ပါလေ။ပြည်သူ့နိုင်ငံကြီးနဲ့တည်းရဲ့ပတ်သက်ဆက်ဆံနေတဲ့နိုင်ငံကြီးဆက်ဆံမှုတွေအပြင်စစ်ရေးဆက်ဆံမှုကိုအဓိကလှုပ်ဆောင်နေတဲ့နိုင်ငံသူတွေလည်းရှိနေပါလေ။ဒီလိုစစ်ရေးနိုင်ငံရေးဆက်ဆံမှုအလေးပြောင်းတွေကိုနားလေသဘောပေါက်ပြီးနှွေဦးတော်လာငယ်ရဲ့ခုခံတော်လာငယ်စစ်အနေအခြားကိုတွန့်တင်နိုင်မှဆွေးတင်နိုင်မှထိရောက်တဲ့ခြေလှမ်းတွေနဲ့အောင်ပွဲကိုအမြန်ရရှိမယ်လို့ပြောချင်ပါတယ်။လက်ရှိပြည်တွင်းမှာဖြစ်ပေါ်နေတဲ့ပဋိပက္ခတွေကြောင့်နေဆက်ဒေတာ area တွေအပေါ်ရောက်လာတဲ့အရေးအယာကိစ္စတွေကိုကူညီပေးနေတဲ့အင်းနီချင်းနိုင်ငံတွေကိုလေကျေးဇူးတင်တယ်လို့ဒူဝါလီရှိလာကသူ့ရဲ့မင်ခွန်းချေမှာထည့်တွင်ပြောကြားခဲ့ပါတယ်။ဒါပြင်စစ်အာဏာသိမ်းမှုကနေဖြစ်ပေါ်လာတဲ့ပဋိပက္ခတွေဟာအင်းနီချင်းနိုင်ငံတွေအတွက်ဝန်ထုံမှုဖြစ်စေတဲ့အတွက်စစ်အာဏာရှင်စနစ်အမြင့်ပြတ်ချုပ်ငင်းရေးနဲ့စီယုစုကိုအမြင့်ပြတ်ချေမှုနိုင်ရေးကိုလှုံ့ဆော်နိုင်ဖို့အရေးကြီးတယ်လို့ NUG ရဲ့ကြေညာကဆိုပါတယ်။အစစင်ကိုကြည့်ရှုအားပေးနေတဲ့မိဘပီတူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစင်ကိုရန်နာခွင့်ပြုပါရှင်။